doing Zahau soon. More Lairam than them more than me. Oh,
Thank you.
ကျေးဇူးများရှိတယ်မှာလေဆလမ်းမျိုးချယ်ရီရှိတဲ့နေရာကိုရောက်သွားတယ်ပေါ့နော်အခုချိန်မှာတော့အလေးချအီဆိုပုံပြေးနေတဲ့သူကတော့ဂျေမန်ဆွန်ဖလောင်းပါ